အားလုံးပဲမင်္ဂလာပါဒီတစ်ခါကျွန်တော်ပြပြပေးမှာကတော့ကုချိုင်းနေတဲ့ပုံတစ်ပုံကိုအတုံးပြုပြီးတော့ကုချိုင်းနေတဲ့ရာ music တခြင်းများကိုရွေးချယ်ပြီးတော့ MP4 music video တစ်ပုဒ်ကိုအလွယ်တကူဖန်တီးနိုင်မယ့်နည်းလေးကိုဒီဗီဒီယိုမှာကျွန်တော်ပြန်ပြီးတော့ပြပြပေးတော့မှာဖြစ်ပါတယ်ဒီနည်းလမ်းလေးကိုကျွန်တော်ရဲ့ YouTube video အောက်က comment မှာတောင်းဆိုထားတဲ့မိတ်ဆွေများနဲ့မသိသေးတဲ့မိတ်ဆွေများအတွက်ကိုကျွန်တော်ပြန်လည်ပြီးတော့တင်ပေးလိုက်ရခြင်းဖြစ်ပါတယ်နီလန်လေးကတော့အရင်ကိုလွယ်ကူပါတယ်တီးပြီးသားဆရာတွေကတော့ဒီနေရာမှာတင်ကြော်တွားနိုင်ပါတယ်ဟုတ်ကဲ့ပါဒါဆိုလို့ရှိရင်တော့ကျွန်တော်ရဲ့ဗီဒီယိုအစီအစဉ်လေးကိုမစခင်မှာဗီဒီယိုအောက်က subscribe ဆိုတဲ့အနည်းအောင်စာသားလေးကိုနှိပ်ပြီးတော့ဘေးနာကခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းလေးကိုပါတီးထားပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ကျွန်တော်ရဲ့ YouTube ဗီဒီယိုကတင်လိုက်တဲ့နည်းပညာနဲ့ပတ်သက်တဲ့ဗီဒီယိုများကမိတ်ဆွေတို့ထံကိုအကြောင်းကြားပေးလာမှာပါဟုတ်ကဲ့ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့အစီအစဉ်လေးကိုစကြည့်အောင်လေနော်ဟုတ်ကဲ့ပါပထမဆုံးကျွန်တော်တို့ရဲ့ဖုန်းထဲမှာကိုဒီ UCut ဗီဒီယို editing ဒါမှမဟုတ် maker ပေါ့နော်စတဲ့ဒီ application ကိုကျွန်တော်တို့ install လုပ်ထားရမှာဖြစ်ပါတယ်ဒီကောင်လေးကတော့အသုံးပြုရတာအရင်လွယ်ကူတယ်ပေါ့နော်အရင်တစ်ခါလေးကျွန်တော်ဒီကောင်လေးနဲ့ဗီဒီယိုsite show အလွယ်တကူလုပ်တဲ့နည်းလို့ပြန်ပြောပြခဲ့ဖို့ပြပါပြီဆိုတော့ကဒီကောင်လေးကိုကျွန်တော်တို့ပေါ့နော် Play Store မှာတွားပြီးတော့ download ဆွဲရမှာဖြစ်ပါတယ် Play Store မှာတွားလိုက်ပါ Play Store မှာကိုsorry ဒီမှာ UCut video edit ဆိုတာလေးကိုကျွန်တော်တို့ရိုက်ရှာလိုက်ရင်ဒီကကြီးပုံပေါ်တဲ့ကောင်လေးကိုကျွန်တော်တို့နှိပ်ပြီးတော့ကျွန်တော် install လုပ်လိုက်ပါเนาะကျွန်တော်ကတော့ install လုပ်ထားပြီးပါပြီဒီကောင်လေးပေါ့เนาะဒီကောင်လေးကိုကျွန်တော်တို့ install လုပ်လိုက်ပါပြီးတော့ကျွန်တော်တို့ဒီကောင်လေးထဲဝင်ပြီးတော့စာရအောင်လေเนาะ UCut ကိုကျွန်တော်တို့ဝင်လိုက်မယ်โอเคကျွန်တော်တို့ဒီထဲကိုဝင်လိုက်ရောက်လာပြီဆိုရင်ကျွန်တော်တို့ဒီအောက်ဆုံးနားမှာအပေါင်းနေရာမှာကိုကျွန်တော်တို့အရင်ဆုံးနှိပ်ပေးရမှာဖြစ်ပါတယ်တကယ်လို့မိတ်ဆွေတို့အနေနဲ့တစ်ခါမှမတုံဘူးသေးဘူးဆိုလို့ရှိရင်တော့ဒီနေရာထဲရောက်ဖို့အတွက်ကိုကျွန်တော်တို့ permission ပေးရမှာဖြစ်ပါတယ် allow ဆိုတာလေးကိုအစင်းစင်းနှိပ်ပေးလိုက်ပါပြီးရင်ဒီနေရာလေးကိုရောက်လာမယ်ပေါ့နော်အဲ့ခါကျတော့ကျွန်တော်ဒီအောက်နာကအပေါင်းနေရာမှာကိုကျွန်တော်တို့နှိပ်လိုက်မယ်အဲ့မှာနှိပ်ပေးလိုက်ပြီဆိုတာလေးကိုကျွန်တော်တို့ဗီဒီယိုဆိုတာလေးကိုတွေ့လာမယ်ပေါ့နော်အဲ့နေရာမှာနှိပ်ပြီးပြီဆိုရင်ဗီဒီယိုဖန်တီးတဲ့နည်းလေးကိုရင်တော့ကျွန်တော်ပြောပြီးပြီပေါ့နော်အခုကခါကျတော့ဆွမ်းနာပြောလို့ပဲမိမိကြိုက်နေတဲ့ပုံတစ်ပုံလေးတွေကိုကျွန်တော်တို့တချင်းနဲ့တွဲပြီးတော့ကျွန်တော်တို့ MP4 music ဗီဒီယိုတစ်ခုဖန်တီးတဲ့နည်းပေါ့နော်ဒါကျတော့ photo ဆိုတဲ့နေရာလေးကိုကျွန်တော်တို့တွားလိုက်မယ်နော်ကျွန်တော်တို့ပုံယူရန်အတွက်ကိုကြိုက်နေတဲ့ပုံကိုရွေးချယ်မယ်ဆိုတော့ကျွန်တော်ဆွဲရမယ်โอเคကျွန်တော်ကတော့ဒီကောင်လေးပေါ့နော်ဒီကောင်လေးကိုကျွန်တော်ရွေးမယ်မှတ်ချစ်ပေးမယ်ပြီးရင်ကိုဒီမှာမြားကောင်းထူထားတဲ့နေရာလေးကိုကျွန်တော်နှိပ်ပေးလိုက်မယ်โอเคဆိုတော့ကျွန်တော်တို့တစ်ပုံကကျွန်တော်တို့ပုံကဒီမှာရောက်လာပြီပေါ့နော်ဒီနောက်ခံ background ပုံပြောင်းတဲ့နည်းလေးကိုကျွန်တော်တင်ထားခဲ့ပြီးပြီပေါ့နော်အဲ့ဒါတွေကလည်းကျွန်တော်ရဲ့ channel မှာရှိပါတယ်မိတ်ဆွေတို့အနေနဲ့ရှာကြည့်နိုင်ပါတယ်ဒါမှမဟုတ်ဒီကျွန်တော်ရဲ့ YouTube video အောက်က description မှာကျွန်တော်ချထားပေးပါမယ်အဲ့ထဲကနေဝင်ပြီးတော့လည်းကြည့်နိုင်တယ်ပေါ့နော်โอเคဒီမှာကိုကျွန်တော်တို့ဒီလိုလေးပုံရွေးချယ်ပြီးပြီဆိုရင်ကိုကျွန်တော်တို့ဒီပုံကမူရင်းအဖြစ်တူအရန်တူတယ်ပေါ့နော်ခဏလေးပဲဒီမှာပြီးသွားပါတော့ပြီးသွားပြီဆိုတော့ကကျွန်တော်တို့ဒီပုံကိုကျွန်တော်တို့ဆွဲဆန့်ယူနိုင်ပါတယ်ဒီမှာသူပေးတုံးထားတာကတော့ကျွန်တော်တို့ဒီပုံလေးကိုကျွန်တော်တို့ဒီလိုလေးနှိပ်ထားလိုက်မယ်နှိပ်ပြီးတော့ဒီမှာကျွန်တော်တို့လက်ကလေးနဲ့ကျွန်တော်အဲ့လိုလေးဆွဲယူနိုင်တယ်ဆွဲသွားတဲ့အခါကျတော့ဒီမှာပေါ့နော်စက္ကန့်30ထိကိုပေးတယ်ပေါ့နော်စက္ကန့်30ထိကိုကျွန်တော်တို့ပုံကိုတုံးပြနိုင်တယ်အဲ့ခါကျတော့ကျွန်တော်တို့ဒီပုံလေးကိုကျွန်တော်တို့ဒီလိုဖြီးထားပြီးတော့ဒီလိုနှိပ်ထားပြီးတော့ကျွန်တော်တို့ဒီမှာအပေါ်နားကိုကျွန်တော်တို့တစ်ချက်လိမ့်သွားလိုက်မယ်နော်ညာဘက်ကိုအဲ့မှာဒီမှာ copy ဆိုတာရှိတယ်ဆက်လက်ပြီးတော့ဥမာ copy ဆိုတာလေးကိုကျွန်တော်တို့ဆက်နှိပ်လိုက်ရင်ကိုကျွန်တော်တို့အချက်သူဆက်လက်ပြီးတော့တွားပေးမှာဖြစ်ပါတယ်အဲ့မှာကိုနော်ဆက်ပြီးတော့တွားပေးမှာဖြစ်ပါတယ်ဒီမှာကိုဥမာတချင်းပုတ်ကဥမာ3မိနစ်ခွဲရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့က4မိနစ်လောက်ထားပေးလို့ရတယ်ဒါမှတချင်းပုတ်က4မိနစ်ရှိတယ်ဆိုလို့ရှိရင်4မိနစ်လောက်ထိကျွန်တော်တို့ယူပေးပေါ့နော်3ခါလောက်ထိကိုကျွန်တော်တို့5ခါ
3 minute ပဲရှိရပါเนาะ4 minute 5ခါ6ခါလောက်ဆိုလို့ရှိရင်တော့4 minute လောက်ပြီးသွားပြီအဲဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့တချင်းပေါ်လဲမူတည်တာပါเนาะတချင်းရှည်တဲ့ပုံမှာလဲမူတည်တယ်အဲဆိုတော့ကကျွန်တော်တို့ပုံတွေကိုကျွန်တော်ယူပြီးပြီဆိုရင်ကိုကျွန်တော်တို့နောက်ဆုတ်သွားကြည့်ရအောင်เนาะနောက်ကိုဆုတ်သွားမယ်โอเคစားကြည့်မယ်မှားเนาะโอเคဆိုတော့ကျွန်တော်တို့စနေပြီးတော့ကျွန်တော်တို့အခုဆိုလို့ရှိရင်ကျွန်တော်တို့ music ဆိုတဲ့နေရာကိုတွားမယ်ဒီနေရာပေါ့เนาะဒီနေရာမှာကျွန်တော်တို့ music audio ပဲဖြစ်ဖြစ် music ကိုကျွန်တော်တို့တွားပြီးတော့ယူမယ်ဒီမှာနှိပ်မယ် click okay ဒီမှာကျွန်တော်မိတ်ဆွေတို့ရဲ့ဒီမှာကျွန်တော်ဒီ application ထဲကနေပြီးတော့ကျွန်တော်တို့ယူတုံးနေတဲ့ music တွေပေါ့เนาะဒီမှာညာကျွန်တော်ဒါ effect တန်နေပေါ့ဆိုတော့ကိုယ့်ရဲ့ဖုန်းထဲမှာရှိတဲ့တချင်းကိုယူပြီးတော့အသုံးပြုမယ်ဆိုလို့ရှိရင် my music ဆိုတဲ့နေရာမှာကိုကျွန်တော် click နှိပ်ပေးလိုက်မယ်ဒီမှာပေါ့နော်အဲ့မှာ click နှိပ်ပေးလိုက်မယ်ပြီးရင်ကိုကျွန်တော်တို့ကြိုက်နေတဲ့တချင်းနာမည်တွေဒီမှာတွေ့ရပါလိမ့်မယ်ဟောနော်ဆိုတော့ကဒီတချင်းတွေကိုကျွန်တော်တို့ click နှိပ်ပြီးတော့ရွေးချယ်မယ်ကျွန်တော်ကအပေါ်ဆုံးကrock music တခုကျွန်တော် click နှိပ်မယ်โอเคဒီမှာဟိုကူစိုက်နေတဲ့အတိုင်းဓာတ်ထိကိုကျွန်တော်တို့ချိန်ညှိပြီးတော့ကျွန်တော်ထည့်နိုင်တယ်ပေါ့နော်စာဆုံးတာမှမဟုတ်အလေလောက်ကနေကူစိုက်နေတဲ့အင်အားလေးပြီးတော့ကျွန်တော်တို့ချိန်ညှိယူပြီးတော့တွေးနိုင်ပါတယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီမှာ sorry ခဏလေးပေါ့နော်ပြီးရင်ကျွန်တော်တို့ဒီအောက်နာလေးက USEUC ဆိုတဲ့နေရာလေးပေါ့နော်ဒီနေရာလေးမှာကိုကျွန်တော်တို့နှိပ်ပေးလိုက်ပါဒီမှာဟောနော်အဲ့မှာနှိပ်ပေးလိုက်မယ်ပြီးရင်ကိုဒီမှာဟိုနောက်ထပ်အပေါ်မှာတန်းလေးပေါ်လာတယ်အဲ့ဒီတန်းလေးကဒီမှာ music တန်းလေးပေါ့နော်โอเคကစားကြည့်အဲ့မှာဟိုကျွန်တော်တို့အတန်ပေါ့နော်အတန်ကိုကျွန်တော်တို့ music တန်ကိုကျွန်တော်တို့နှိမ့်ချင်တယ်ချဲ့ချင်တယ်ဆိုလို့ရှိရင်ကိုကျွန်တော်တို့ဒီမှာနှိပ်ထားပေးရမှာဖြစ်ပါတယ် music တန်လေးထဲမှာကျွန်တော်တို့လက်နဲ့တစ်ခါလောက်နှိပ်ပေးလိုက်မယ်ပြီးရင်တော့ဒီမှာ volume ဆိုတဲ့နေရာလေးမှာကိုကျွန်တော်တို့နှိပ်ပေးလိုက်မယ်အဲ့မှာကိုကျွန်တော်တို့အတန်နေပေါ့နော်ဒီမှာโอเคကျွန်တော်ညှိနိုင်တယ်ပေါ့နော်ညှိပြီးတော့ကျွန်တော်အမှန်ချစ်ပေးလိုက်မယ်အမှန်ချစ်ပေးလိုက်မယ်ပြီးရင်ကိုကျွန်တော်တို့အတန်တူသွားပြီဖြစ်ပါတယ်โอเคပြီးတော့ကျွန်တော်တို့ဥပမာဒီတချင်းကဒီတချင်းပုံမှာတူဟာဥပမာတူပါလာတာစက္ကန့်ဘယ်လောက်လဲကျွန်တော်တို့ဒီမှာကြည့်ရအောင်တူကဒီမှာအောက်မှာပေါ့နော်10မိနစ်နဲ့59စက္ကန့်ပဲပါလာစက္ကန့်ပဲပါလာတယ်ဆိုတော့ဒီတချင်းလည်းအဲ့တိုင်းမှာပဲကျွန်တော်တို့ဥပမာတချင်းတစ်ပုတ်ကိုကျွန်တော်တို့ဆက်ပြီးတော့ music ကိုကျွန်တော်ဆက်ချင်တယ်ဆိုလို့ရှိရင် copy ကိုကျွန်တော်တို့ပြန်ပြီးနှိပ်ပေးလိုက်သူ့အတူလူနေနေတွားမယ်ပေါ့နော်အဲ့လိုပဲကျွန်တော်တို့ဆက်ပြီးတော့တွားလိုက်မယ်တချင်းတစ်ပုတ်ကကျွန်တော်တို့ဥပမာဒီတချင်းကကျွန်တော်တို့ယူလိုက်တဲ့ကျွန်တော်တို့ရဲ့ဖုန်းကတချင်းထက်ပို့ပြီးတော့ရှည်နေတယ်ဆိုလို့ရှိရင်ကိုကျွန်တော်တို့ဒီနေရာမှာနှိပ်လိုက်မယ်ပုံနေရာမှာကျွန်တော်နှိပ်မယ်နှိပ်ပြီးတော့ဒီပေါ်နာက split ဆိုတဲ့နေရာမှာပေါ့နော်ဒီကောင်လေးဒီနေရာမှာကိုကျွန်တော်နှိပ်လိုက်โอเคနှိပ်ပြီးပြီဆိုရင်သူနှစ်ပိုင်းသွားပြီဒီမှာနှစ်ပိုင်းသွားပြီပေါ့နော်နှစ်ပိုင်းတဲ့နေရာမှာကိုနောက်ဘက်ကဟာကိုကျွန်တော်တို့ဖြတ်ထုတ်မယ်ပေါ့နော်ဒီပေါ်နာကိုကျွန်တော်တွားမယ်ဒီမှာ delete ဆိုတဲ့နေရာမှာပေါ့နော်ဒီနေရာမှာကိုကျွန်တော်နှိပ်ပေးလိုက်ရင်နောက်ပိုင်းကဖြတ်သွားပြီဒီလိုပဲကျွန်တော်တို့music တန်ကိုကျွန်တော်တို့ဖြတ်ချင်တယ်ဆိုလို့ရှိရင်လည်းဒီ music ပါတဲ့အတန်းလေးမှာကိုကျွန်တော်နှိပ်မယ်ဒီမှာနှိပ်ပြီးတော့ split ကိုကျွန်တော်နှိပ်မယ်ပြီးရင်ဒီမလို့ချင်တဲ့အပိုင်းကိုကျွန်တော်တို့ထောက်ထားပြီးတော့ဒီမှာ delete နေရာမှာနှိပ်လိုက်မယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့တချင်းနဲ့ကျွန်တော်တို့ရဲ့ပုံနဲ့ကိုက်သွားရပါတော့โอเคဘောနော်ဆိုတော့ကကျွန်တော်တို့လူချင်းတဲ့နေရာမှာကိုကျွန်တော်တို့စာရေးမယ်ဆိုလို့ရှိရင်တော့ဒီမှာ tag နေရာမှာကိုကျွန်တော်တို့တွားရမှာဖြစ်ပါတယ်ဒီမှာ tag နေရာမှာပေါ့နော်အဲ့နေရာမှာနှိပ်မယ်နှိပ်ပြီးတော့ရေးမယ်ပေါ့
ခဏလေးနော်လူပေးမနေဆိုတော့သဘောတရားဗျဒီမှာဒီမှာဟိုကျွန်တော်တို့နာမည်ပေးလိုက်မယ်ပေးပြီးတော့ဟိုကျွန်တော်တို့ဘောနော်ချိန်နေတက်တူပေါ့နော်ခုပေးချင်တဲ့နာမည်လေးတွေပေးပေါ့ဒါကျွန်တော်နမူနာပြပေးတာပါအဲ့မှာဟိုကျွန်တော်တို့ဒီမှာ label ချိန်လို့ရတယ်ပေါ့နော်နောက်ခံ background လေးကျွန်တော်ထည့်လို့ရတာပေါ့နော်အဲ့လိုမျိုးလေးဒီမှာနောက်နားလေးမှာ story ကျွန်တော်ထည့်လို့ရပါတယ်โอเคပြီးရင်ခုချိန်နေတက်တဲ့ပုံစံရပြီဆိုလို့ရှိရင်တော့အမှန်ကိုချစ်ပေးမယ်ဟုတ်နော်ပြီးရင်ဒီစာသားညမှာကိုကျွန်တော်တို့ဘယ်လောက်ထိအရှည်ထိတွားမလဲဆိုတာလေးကိုဒီစာသားညမှာကျွန်တော်တို့လက်နဲ့ဖြီးပြီးတော့ကျွန်တော်တို့ဆွဲတွားနိုင်ပါတယ်ခုလူချင်းတဲ့အတိုင်းအတာထိပေါ့နော်အသုံးပြုခြင်းတဲ့နေရာထိကိုโอเคโอเคပေါ့နော်ဟုတ်ကဲ့ပါအခုဒီဗီဒီယိုမှာကျွန်တော်ရဲ့ YouTube ဗီဒီယိုအောက်က comment မှာတောင်းဆိုထားတဲ့မိတ်ဆွေများနဲ့မသိသေးတဲ့အတွက်ကိုကျွန်တော်ပြန်ပြီးတော့မျှဝေပေးတာပေါ့နော်ဒီနီးလန်းလေးကတော့အရင်ကလွယ်ကူတယ်ပေါ့နော်လွယ်ကူပေမဲ့မသိသေးတဲ့သူတွေအတွက်လည်းအများကြီးဘယ်လိုပြောမလဲရှိတယ်ပေါ့နော်မသိသေးတဲ့လူတွေလည်းရှိတယ်ဒီလို application မျိုးတွေကလည်း Play Store မှာအများကြီးရှိပါတယ်မိတ်ဆွေတို့ရှာပြီးတော့အသုံးပြုနိုင်ပါတယ်ဒါပေမဲ့ဒီလိုမူရင်းတူရဲ့ logo တစ်စိတ်မပါတဲ့ဟာတော့ရှားတယ်ပေါ့နော်ဒီ application ကကျတော့ logo တစ်စိတ်မပါဘူးပြောမဆို watermark ပေါ့နော်အဲ့ဒါမရှိဘူးအဲ့တော့အသုံးပြုရတာအရင်ကလွယ်ကူတယ်โอเคနောက်တစ်ခုကကျတော့ဒီလိုလေးလုပ်ပြီးပြီဆိုရင်ကိုကျွန်တော်တို့ဒီ video ရဲ့ site ကိုကျွန်တော်တို့ပြန်ပြီးတော့ပြင်ရအောင်ပေါ့နော်ဥပမာကျွန်တော်တို့ video ရဲ့ site ကိုကျွန်တော်တို့ရွေးချယ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ crop ဆိုတဲ့နေရာမှာကျွန်တော်တို့တွားရမှာဖြစ်ပါတယ်ဒီ crop နေရာမှာပေါ့နော်ကျွန်တော်တုံးလိုက်မယ် crop နေရာမှာကိုကျွန်တော်နှိပ်မယ်ဥပမာကိုကဒီနေရာမှာကိုကျွန်တော်တို့နှိပ်ပြီးတော့ပေါ့နော်ဒီနားလင်းမှာပေါ်နားမှာဒီမှာ၄တောင်းရှိတဲ့နေရာဒီမှာကိုလက်နဲ့လိုက်ပြီးတော့ညှိနိုင်တယ်လို့ဒီမှာ social media စတဲ့ platform ပေါ်ဒီမှာကိုကျွန်တော်တင်မယ်ဆိုလို့ရှိရင်သူ့ရဲ့ပုံစံ like ကိုပေးထားပါတယ်အဲ့တိုင်းကိုကျွန်တော်တို့လိုက်ပြီးတော့ချိန်ညှိရမှာဖြစ်ပါတယ်ဒါကျွန်တော်တို့ပေါ့နော်ဥပမာ Instagram Twitter YouTube TikTok စတဲ့နေရာတွေမှာပေါ့နော်ဒါကူလူချင်းတဲ့အတိုင်းအတာထိကိုချိန်ညှိယူနိုင်ပါတယ်ပေါ့နော်โอเคကျွန်တော်ကတော့အခုပြပေးတဲ့ကြောင့်မလို့ဒီမှာ free ကိုပဲကျွန်တော်အသုံးပြုပါတယ်ပြီးရင်တော့ဒီမှာပေါ့နော်အမှချစ်ပေးမယ်ပြီးရင်ကိုကျွန်တော်တို့ဒီ set ဆိုတဲ့နေရာမှာနှိပ်လိုက်မယ် set ကိုကျွန်တော်နှိပ်မယ်ကျွန်တော်တို့ပြီးပြီဆိုရင်ကိုကျွန်တော်တို့ဒီမှာကူလူချင်းတဲ့ file quality ကိုเนาะကျွန်တော်ရွေးချယ်မယ်ပေါ့เนาะရွေးချယ်ပြီးပြီဆိုရင်ကိုကျွန်တော်တို့အောက်မှာလည်း quality ကိုကျွန်တော်တို့ high quality ယူမလားလေးလက်ယူမလားเนาะစားရဖြစ်ကျွန်တော်ရွေးချယ်ပြီးတော့ဒီမှာကို set ကျွန်တော်လုပ်ပေးလိုက်ပြီးပြီဆိုရင်ကိုကျွန်တော်တို့တရားရခိုင်နှုန်းပြီးတဲ့အထိစောင့်ရင်ကျွန်တော်တို့ရပါပြီโอเคဆိုတော့ကဒီဗီဒီယိုမှာကျွန်တော်တလောက်နေပဲပေါ့เนาะမိတ်ဆွေတို့အနေနဲ့ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်အတုံးတင်မယ်ဆိုလို့ရှိရင်ဗီဒီယိုကို like share လုပ်ပေးတွားနိုင်ပါတယ်နောက်ပြီးတော့ကျွန်တော်ရဲ့ YouTube ဗီဒီယိုအောက်က commentအောက်က subscribe ဆိုတဲ့နေအောင်စာသားလေးကိုနှိပ်မထားတဲ့ရင်လည်းဒီဗီဒီယိုအောက်က subscribe ဆိုတဲ့နေအောင်စာသားလေးကိုနှိပ်ပြီးတော့ပေးနာကခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းလေးကိုပါတီးထားပေးနိုင်ပါတယ်နောက်ထပ်ကျွန်တော်တင်ပြပေးတဲ့ကျွန်တော်ရဲ့ YouTube channel ကဗီဒီယိုများကမိတ်ဆွေတို့ထိုင်ကိုအကြောင်းကြားပေးလာမှာဖြစ်ပါတယ်ဟုတ်ကဲ့ပါကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုကျေးဇူးအထူးပဲတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်ပြီးတော့ဆုံကြရအောင်အားလုံးပဲမင်္ဂလာပါ